ဒါတွေပေါ့မူတည်ပြီးတော့မှစီးပွားရေးအဆောက်အအုံတစ်ခုရှိပါတယ်ဥပမာဆိုလို့ရှင်ဟိုကြောက်တံပရမရတွေထွက်တယ်နော်ဟိုကျမတို့တက်တော်တွေလည်းကျွန်းနေထွက်တယ်ဆိုတဲ့ခါကျတော့ဒီ resource ကံကောင်းပေမဲ့လည်းဒါတွေကိုလည်းခုနပြောတယ်လို့ပေါ့နော်ဥမာကြောက်တယ်ဆိုလဲအရင်ကြီးပဲအရင်တုန်းကြီးပဲထုတ်ရောက်မဲ့အစားเนาะကျွန်းတက်တယ်ဆိုလို့ရှင်လဲကျွန်းအလုံးလိုက်ထုတ်ရောက်မဲ့အစားเนาะကျမတို့စီမှာ value added process တွေပေါ့ knowledge based economy ကိုရောက်ပါပါဆရာဟုတ်ကဲ့ပါဆရာအဲ့တော့ခုတို့တစ်ခုချင်းတစ်ခုချင်းတွေကိုပြောနေတာတက်ဆိုင်ဒီ၄မျိုးစလုံးကိုကျွန်တော်တို့ကဟိုသူလိုအပ်တဲ့နေပဲအတိအမှတ်လုပ်နိုင်ဖို့ပဲရေးကြည့်တယ်လို့မြင်ပါတယ်ဆရာအဲ့တော့ခုနကဆရာပြောတဲ့အထက်မှာဟိုနောက်ဆုံးအချက်ချက်ဖြစ်တဲ့ကျွန်တော်တို့ human resource ပေါ့เนาะဒါတွေကျွန်တော်တို့မြင့်အောင်လုပ်ရမယ်ဟလာသူတို့ကြွန့်ကျင်အောင်ဒီထွက်လာတဲ့အကောင်းဆောင်လုပ်ရမယ်ဒီကနေမှတခါကျွန်တော်တို့မှာရှိနေတဲ့တရားစာတာတွေကိုလည်းပဲခုတက်ပို့ပြီးတော့အကျိုးရှိအောင်လုပ်ကြဖို့လိုတာပေါ့เนาะပြီးတော့မှကျွန်တော်တို့ကဆက်မှုနိုင်ငံဖြစ်အောင တစ်ဖက်ကလည်းလုပ်ရင်းနဲ့ခုနကနောက်ပိုင်းမှာကျွန်တော်တို့ရဲ့ပညာရေးကဏ္ဍတွေပေါ့เนาะဒီပညာရေးကဏ္ဍတွေမြင
ဟုတ်ကဲ့ပါဆရာအဲ့တော့လုပ်သမားတွေလည်းပဲပေါ်တယ်เนาะလုပ်လို့မင်းနှုတ်ကကျွန်တော်ဒီမှာမြင်နေတဲ့ခါကျတော့လူငယ်တွေအနေနဲ့ဆိုလဲချားနိုင်ငံဒီမှာတော့မှာသွားပြီးတော့လုပ်လို့နေကြတာလीဆိုတော့ကျွန်တော်နိုင်ငံမှာလောက်ဆရာမရှိလို့ကလာဒီလုံလောက်တဲ့ဝင်ဝင်မရလို့သွားကြတာဆိုတော့အဲ့တော့ဒါဒီလိုအားတွေအားလုံးဒီမှာတစုတစည်းတည်းဖြစ်လာအောင်ဒီလိုအားတွေတိုင်းပြည်အနေသုံးချနိုင်အောင်ဆိ
balance of trade exchange rate natural resource Japan no Singapore Hong Kong natural resource long machine and chanda natural resource le adika ma hop pyan mu now solution time pi de chanda le so ro chi lite ka ja ro ai time pi de ma shi de industry tacho chanda da bo no industry akong long le ma chanda nai ma
So industry the cho chanare, hey industry the cho bajang chanara le luchi like that chenaro. Hey industry the ma she de see why long and the cool gen see tolo a gownabo no sea or productivity gownabo productive chitabo efficient chitabo efficiency gownabo. So the kajaro di sa o ye or diga to pyogenaro di productivity so that time be the ku jiwa to te polo tweko tekego ye jiware di time be ye see why sa o nema industry ไอ้ไม่ count ไหนกู count ใน industry ดีสิเลยไอ้ count ใน industry เนี่ย productive ขึ้นลง count น่ะขึ้นได้สุบิ๊ดแต่มาเช็ดตะคู่ชะไหนเนี่ยปะเนาะเสียสรุปแล้วคาจ้ะรอไทม์ดีเนี่ยอะไรจะไม่รู้กูมาสิได้ human resource เว้ยพี่ๆตะชา natural resource เว้ยพี่ๆเนาะตะชาโหปะเนาะดีๆงวยเย็นนี่หลอมิ้วเนาะ money resource เว้ยพี่ๆดาริอ่ะ limited ขึ้นได้ปะโหลดะหลอกไม่ย่าไหน မြန်မာနိုင်ငံရဲ့အချိန်ကြတော့ကိုတကယ်အားတာတဲ့ဟာကိုစပယ်ရှယ်လိုက်စ်လုပ်ပြီးကိုတကယ် Adika Chigan, more than Lebon, no, so analysis Lopos, no. Coma Aneja Bashirale, Ataja Bashirale, no. O Pawanjema Solosiale, a Queen Iria Bari Chile, Goya Chincha Muria Bari Lebono, Daria Lila, Bidekaja, Dimpy Takua, O Go Dimpima Bari Mia, Ataja Mia Chile, a Ataja go Po Ata on Lobioma, a Spolona on Lobioma, Goya Human Resource go Tichale, Uabono, Tidi Yavone, Don Cham, Bonosia. So Rakajaro Long Ania. ตุ้เลบาริปอเนาะดีเลบาริโหจมรัวโหโปรดักทีฟဖြစ်အောင်ခိုင်းနိုင်လို့ရှိရင်ဒီလူတွေရဲ့ဒီအလုပ်သမားတို့ရဲ့ဝင်ငွေတိုးတက်တယ်ပေါ့တိုးတက်တဲ့အချိန်မှာသူတို့ရဲ့ living standard တွေမြင့်တယ်ပေါ့ဆရာဆိုတော့စီးပွားရေးကြတော့လဲသူငွေရင်းငွေနီးစိုက်ထုတ်ပြီးလုပ်တဲ့အချိန်မှာဒီငွေရင်းနီးပေါ်မှာမူတည်ပြီးတော့မှအမျက်များများရအောင်လုပ်နိုင်တာဒီဒါ ဒီတိုင်းပြည်ရဲ့ဒီပါကက်ပတာအင်ကမ်ပေါ့နော်ဆရာခုနဆရာနိဒမ်းမှာပြောခဲ့တယ်လို့သမရကြီးရဲ့ဟိုမိန့်ခေါ်မှာနောက်၃နှစ်မှာဆိုလို့ရှိရင်ဒါလူတူးချင်းစီရဲ့ဝင်ငွေက၃စတိုးမြင့်ရမယ်ဆိုတော့ဟိုဒီရည်ရွယ်ချက်ပေါ့နော်အဲ့ဒါကိုအောင်မြင်နိုင်မယ်လို့ကျွန်မယူဆတယ်ပေါ့နော်ပရိုဒက်တီဗီတိုးမြင့်ခြင်းအဖြစ်ပေါ့ဟုတ်ကဲ့ပါဆရာဒီဆိုအမြင့်ဖို့ဆိုတော့
ဒီလိုပဲလောက်ရလိမ့်မယ်လို့ထင်တယ်အဲ့တော့ကျွန်တော်ကတော့ဒီမှာသင်တန်းကျောင်းနေခုနဒီ training တွေလုပ်ပေးရတော့ဟုတ်ကဲ့ပါဆရာဆိုတော့အခုခုနကတော့ဒီ industry တွေတိုင်းမှာလည်းပဲဒီလိုပဲလောက်ရလိမ့်မယ်လို့ထင်တယ်အဲ့တော့ကျွန်တော်ကတော့ဒီမှာသင်တန်းကျောင်းနေခုနဒီ training တွေ quality တော့ဆို university အဆင့်ထိပေါ့နော်ဒီလို sense ဒီခုန human resource ပေါ့ရေးသွေးတွေကိုပြင်ပေးနိုင်တဲ့
ဒီနေ့ကြောင်းနေပေါ်လာဖို့လိုပဲလို့ကျွန်တော်ထင်နေဆက်ပါမှန်ပါတယ်ဆရာဟုတ်ကဲ့ပါကျွန်တော်တို့တိုင်းပြည်အနေနဲ့တော့လူငယ်တွေကလည်းများတယ်နောက်ဟိုနိုင်ငံရေးစနစ်ကြီးကလည်းစပြီးကောင်းလာပြီပေါ့နော်ဆိုတဲ့ခါကျတော့ပညာရေးကိုအင်ဗက်လုပ်ရမှာပါတိုင်းပြည်အနေနဲ့ရောနောက်မိသားစုတစုချင်းစီရောပေါ့နော်ဒီမိဘတွေကတာသမီးရဲ့ပညာရေးကိုတေးချလေးအင်ဗက်လုပ်ပြီးတော့လေဆိုတော့ဒီလိုပညာရေ
ဒီမှာကျွန်တော်သိကျင်တာလေးတစ်ခုပေါ့နော်အခုဆိုရင်ဒီအလုပ်သမားတွေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ပြီးခဲ့တဲ့လပဲ ILO ကလည်းပဲကျွန်တော်တို့ပုံမှာထားခဲ့တဲ့ sanction တွေပေါ့နော်ဒါတွေကိုအားလုံးရုပ်သိမ်းလိုက်တယ်လို့ကျွန်တော်ကြားပါတယ်ဘာလို့ဆိုတော့ဒါဒီကမ္ဘာအလုပ်သမားဖွဲ့ချုပ်ကြီးရလည်းအရေးကြီးတယ်လေဆက်မဘာကြောင့်လဲဆိုတော့သူကကျွန်တော်တို့ဒီလို sanction တွေပါတယ်ချထားလို့ရှိရင်ဘယ်နိုင်ငံမှလာပြီးတော့ရင်းနှီးမြှုပ်နှံမှုတွေပါတယ်ဘလို့ရဲဘူးပေါ့နော်ဆက်မအဲနောက်တစ်ခုကကျတော့အခုကျွန်တော်တို့နိုင်ငံထဲမှာဒီခုန labor union ပေါ့နော်အလုပ်သမားသမဂ္ဂတွေပါတယ်ဖွဲ့ဖို့လဲလုပ်ပေးနေပြီဆိုတော့ဒီခုနကတော့ဒီကျွန်တော်တို့ကိုထုတ်စွားရည်မြင့်တက်လာဘူးပိုင်းနေမှာဒီလိုခုနအလုပ်သမားသမဂ္ဂလို့ဖွဲ့စည်းတယ်နောက်ကမ္ဘာအလုပ်သမားဖွဲ့ချုပ်လို့ဖွဲ့စည်းတယ်ရဲ့အခန့်ကဏ္ဍတွေမှာရောဘယ်လိုမြင်ပါလဲဆက်မဆိုတော့ကမ္ဘာသမိုင်းကိုကြည့်ရင်ပေါ့နော်ကမ္ဘာသမိုင်းကိုကြည့်ရင်ဟို1990လောက်မှာစပြီးတော့ labor union တွေစခက်စားတယ်ပေါ့ဘာကြောင့်အဲ့တုန်းကလောက်ရလဲဆိုလို့ရှိရင်အလုပ်ရှင်တွေကဟိုဒါဖိနှိပ်မှုတွေရှိခဲ့လို့ပေါ့နော်အလုပ်သမားအခွင့်အရေးတွေပြေဝမရခဲ့ကြတော့ဆိုတော့ဒီလိုတွေဖြစ်တယ်ဖြစ်တဲ့ခါကျတော့ဟိုဒီ strike တွေဖြစ်တယ်ပေါ့ကျမတို့အခုကမာပြည်ရအခြေအနေပေါ့နော်ဒါကျမတို့ကတော့2020မှာဖြစ်ပေမဲ့ဟိုကမ္ဘာမှာတော့1980 80တုန်းကဖြစ်တယ်ဟုတ်ကဲ့အဲဖြစ်ကြတဲ့အချိန်ကျတော့ဟိုပြောမယ်ဆိုရင်တော့အလုပ်ရှင်နဲ့အလုပ်သမားဆိုတာကျမတို့က partnership လို့သဘောထားရမယ်ရှင်ဟိုအလုပ်ရှင်ကလည်းကောင်းမှအလုပ်သမားကလည်းကောင်းကောင်းအလုပ်လုပ်မယ်အလုပ်သမားတွေကောင်းကောင်းအလုပ်လုပ်မှအလုပ်ရှင်လည်းသူ့စီးပွားရေးကောင်းမယ်ပေါ့နော်တယောက်နဲ့တယောက်ကိုင်းကျွတ်မိကျွန်းကိုင်းမိနေကြရမှာပေါ့နော်အဲဆိုတဲ့ခါကျတော့ဟိုလေဘာအခွင့်အရေးတွေပေးဖို့လိုအပ်ပါတယ်ပြောမယ်ဆိုရင်တော့အလုပ်သမားဆိုတာတော့လူများစုပေါ့နော်အလုပ်ရှင်ဆိုတာလူနည်းစုပေါ့ဆိုတဲ့ခါကျတော့တစ်ချိန်မှာလေဘာယူနီယံတွေတိတ်အားကောင်းလာတဲ့အချိန်ကျတော့ဟိုအလုပ်ရှင်တွေကသူမနိုင်နဲ့ဝန်ထမ်းရတာပြန်ဖြစ်ကုန်တယ်ပေါ့ပြန်ဖြစ်ကုန်တော့ဒီအလုပ်တွေကအဆင်မပြေတော့တဲ့အချိန်ကျတော့လေဒီအလုပ်ကြီးအဆင်မပြေတော့လူတွေလျှော့ရတယ်ဘာတွေလျှော့ရလဲဆိုတော့လေဘာပဲပြန်ထိတာပဲဆိုတဲ့အခါကျတော့ဟိုဒီ win-win situation မဟုတ်ဘောဆရာဟိုအခုက lose-lose လို့သဘောဖြစ်နေတာပေါ့နော်အလုပ်ရှင်လည်းအကျိုးမရှိဘူးအလုပ်သမားတွေလည်းအကျိုးမရှိဘူးเนาะအဲ့လိုတစ်ချိန်ကိုလည်းရောက်ခဲ့ပါတယ်ရောက်ခဲ့တော့အစိုးရအနေကြားဝင်ပြီးတော့မှဒီ labor right တွေကိုလေးစားရမယ် labor law တွေကဒီလိုတွေရှိတယ်ဆိုပြီးတော့ဟိုဒီနိုင်ငံတကာအစိုးရတွေကကိုယ်တိုင်းပြည်မှာဒါကြားဝင်ရပါတယ်အလုပ်ရှင်နဲ့အလုပ်သမားကြားဆိုတော့ကျမတို့ကတော့လက်တလောဓာတ်ကြီးဖြစ်နေပေါ့နော်အဲဆိုတော့ခါကြတော့ဟိုကဘာမှာတော့ဓာတ်ကြီးကအရန်ကြီးခက်မစားတော့အရန်ကိုခက်မစားတော့ဒီလိုဖြစ်နေသေးတဲ့တိုင်းပြည်တွေကကျမတို့လို developing countries တွေပေါ့ဆိုလို့ရှိရင်တကယ်ဖွံ့ဖြိုးတိုးတက်ပြီးတဲ့တိုင်းပြည်တွေမှာတော့ဒီ labor law တွေကဒီပြည့်ပြည့်စုံသွားပြီးတဲ့ခါကြတော့အလုပ်သမားတွေလည်းဆန္ဒပြစရာကြောင်တိတ်မရှိကြတော့ဘောเนาะဆိုတော့အခါကျတော့အဲ့ဒါကြောင့်မလို့ဒီစာကျွန်မဖတ်တဲ့စာအုပ်ရဲ့ research တဲမှာလည်းပါပါတယ် labor union နေအားကောင်းတာနဲ့အားမကောင်းတာနဲ့ရောဆိုင်လာတာဘောเนาะဒီတိုင်းပြည်တစ်ခုဖွံ့ဖြိုးတိုးတက်တယ်ဆိုတာဆိုတော့အခါကျတော့သူတို့စီမှာတော့ labor union နေကလည်းအားကောင်းတယ်ဒါပေမဲ့လုတ်စရာတော့လည်းဒီလောက်မရှိဘူးဘာဖြစ်လို့လဲဆိုတော့ labor law တွေကရှိနေလို့ဆိုတော့အခါကျတော့ဒီ labor union နေနဲ့လည်းအရန်ကြီးမဆိုင်ပြန်ဘူးဘောเนาะတိုင်းပြည်တစ်ခုတိုးတက်ဘူးဆိုတော့ဟိုအဓိကဆိုင်တာကတော့ productivity လို့ပဲပြောပါတယ်ဆရာဟုတ်ကဲ့ဆရာအဲ့တော့ဘာဖြစ်ပြောဒီစီမင်းစီကဥပဒေတွေပေါ့နော်အလုပ်သမားခွင့်ဥပဒေတွေလေးချာချာပြဋ္ဌာန်းနိုင်မယ်ပြီးတော့ဒီဥပဒေတွေကလည်းပဲစိုးမှုမယ်ပေါ့နော်ဟုတ်ကဲ့ပါဆရာရှိမယ်ဆိုတော့ခုနဆရာပြောသလိုမျိုးဒီပြဋ္ဌာန်းမျိုးတွေမရှိနိုင်တော့ဟုတ်ကဲ့ပါဆရာကိုဘာမှလည်းပဲဒီပြဋ္ဌာန်းမျိုးတွေကသူ့နိုင်ငံတွေမှာနည်းသွားပါပြီဆရာဟုတ်ကဲ့ပါဆရာဆိုတော့လည်းသူသတင်းတွေမှာတော့တွေ့တော့တွေ့နေရတော့ဟုတ်ကဲ့ပါဆရာအဲ့လိုဖွင့်မျိုးစဲတိုင်းပြည်တွေမှာတော့ရှိပါတယ်ဟုတ်ကဲ့ဆရာအဲ့တော့ဟိုနောက်ဆုံးအနေနဲ့ပေါ့လေဟုတ်ကဲ့ပါဆရာဆရာမဒီဖားရဆောက်လေးကနေပြီးတော့ဆရာမကျွန်တော်ရွေးမြင့်တန်ကြပြည်သက်တွေကိုဆရာမပြဝေပေးတာပေါ့လေဟုတ်ကဲ့ပါဆရာဟိုကျွန်တော်လည်းပဲဆရာမပြဝေတာကိုရပါတယ်ဟုတ်ကဲ့ပါဆရာဆရာအနေနဲ့ဟိုညီကုန်းကျုပ်အနေနဲ့ပေါ့နော်ဆရာမဒီနေ့ပြောတဲ့အကြောင်းအရာလေးတွေပေါ်လာနေပြီးတော့ဆရာမအဆုံးသတ်ပေးပါခင်ဗျဟုတ်ကဲ့ပါဆရာဆိုတော့ကျမတို့က resource တွေပိုင်တဲ့တိုင်းပြည်ဖြစ်တယ်ပေါ့နော်ဆိုတော့ဒါပေမဲ့ human resource ကတော့ဒီလောက်ကြီးအားမကောင်းသေးဘူးအားကောင်းလာအောင်လုပ်ရမယ်လုပ်ပြီးတော့ဒီ resource တွေလည်းကျမတို့ကဒူးနေရာဒူးတော်နေရာတော်ပေါ့နော်တေချာဟိုထိရောက်တဲ့